Itachi vs Sukuna ဘယ်ကောင်က aura ပုံများမယ်ထင်လဲ Sukuna anime လောကထဲမှာဘောင်းမွေမဲ့ဇောင်းကြွတယ်မင်းလား လူချီယာအီတာချီမင်းကမင်းပြီးတော့ပြန်တက်တဲ့ကောင်းဆိုတော့မင်းဒီလောကမှာမရှိတဲ့တော့ မင်းတက်မှာငေါ့မဟုတ်မင်းအတွင်းထဲကကြောက်စိတ်ပဲ မင်းမိုးရီမပြောနဲ့အမလိုအဲ့မချမင်းကငါ့ရဲ့ဒိုမိန်းထဲဝင်လာရင်မင်းဘဝကြီးကဆုံးသက်လို့ ခံချစ်စုစကူယူမင်းရဲ့အရာတော့ခံစားကြည့်ဘူး ။ည။မင်းကပုံနေပြီ။အေး။ငါနာဂတ်မှာပွင့်မဲ့ပန်းကွာ ဘာပန်းလဲခွေးသေးပန်းလား ။တထောင်းသား Sukuna မင်းလား Sukuna ဆိုတာ ။မင်းလားအီတာကြီးဆိုတာ။ Sukuna တမိသားတော့တက်တာ။တမိသားတော့တစ်မျိုးလုံးတက်တာမင်းလား anime လောကထဲဘောင်းဝင်မဲ့ဇောင်းကြွတဲ့ကောင် ။အေးမင်းတို့တစ်မျိုးလုံးကသုံးဝကြလို့ဒီကောင်နဲ့တက်တာကိုခံရတာ။အဲ့ဒီမှာငါတော့ မင်းတက်မှာငါ့ဘောငါရဲ့အတွင်းမင်းရဲ့အတွင်းစိတ်ကိုမင်းတက်လာမင်းရဲ့အတွင်းကကြောက်စိတ်ကိုတက်လာ တောက်စိတ်တယ်တော့တက်ဘူး ဟဲ့လာလေးရလာပြေးပြေးလာလေးရလာလေးရ ။ Sukuna မင်းဝါခံ မင်းတက်မှာငါ့ဘောမဟုတ်ဘူးရ お前はどこまで見えている ဒီခါလာတဲ့ event မှာလူပြိုင်အများဆုံးဖြစ်တဲ့ Itachi နဲ့ Mina တို့နှစ်ကောင်လုံးပါတယ်ဒါတွေကမှကောက်ကျွန်တော်ကျန်းတာတို့၄ကောင်မှထပ်ပါပဲဖြစ်ပါတယ်အဲ့တော့ကျွန်တော် download skin တစ်ကောင်ကျွန်တော် coin 1000နေရာလဲလို့ရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့ Sakura Yakuza ဆိုတော့ကျွန်တော်အကုန်လုံးအပိုင်သိမ်းထားတယ် brother တို့ရော Itachi ရော Mina တို့ဘယ်အောင်ယူမှာလဲဗျ